เออฉันรู้ว่าชีวิตมาဆိုလို့ရှင်တော့ဒါပေမဲ့နံပါတ်1ကတော့ဒီ1မြောက်1ရှော့ကိုသတိထားရမယ်နံပါတ်2ကတော့ဒီအစိတ်ရှိတဲ့တော်ဝါတွေကအဲကိုနားရောက်လာနိုင်တယ်ပေါ့နော်အဲအဲ့နှစ်ခုကတော့အဓိကပဲလို့ကျွန်တော်ထင်တယ်အဲ့နှစ်ခု1မြောက်1ရှော့ဆိုလို့ရှင်တော့ဟိုအဓိကတော့ကျွန်တော်တို့ကနံပါတ်1ကတော့ဒီစားတဲ့ဒီဆုံးရှုံးသွားတာဟုတ်ဆိုရင်ရေနဲ့စားတဲ့ဆုံးရှုံးသွားတာဖြစ်တဲ့တကြောင်အားလုံးရဲ့ကျွန်တော်အသိမှာအရင်နဲ့စားတဲ့ပြန်ဖြည့်ရမယ်ဆိုရင်အသိလောက်ရှိရင်ကိုကိုတော်အန်ရယ်ကင်းတယ်ပေါ့နော်ဟုတ်ကူတဲ့ဈေးတို့ one page ဈေးတို့ဆိုတော့တော့ဒါဆံဝင်ညွှန်ကြားမှာပထမအဦးဆုံးကပြည်သူတွေကွက်ကိုလိုက်လုံနိုင်တာကတော့အဲခုနပြောသလိုတက်စားနဲ့ရေပေါ့နော်ဒါကိုကျွန်တော်တို့ပေးထားတဲ့အညွှန်းလေးတွေအတိုင်းပဲအဓိကဘလို့တောက်အောင်မလဲဘလောက်တောက်အောင်မလဲဆိုတာလည်းလွယ်လွယ်လေးပဲကိုဘလောက်ဝင်းသွားလဲပေါ့မူတည်ပြီးတော့ပြန်တောက်လိုက်ရင်ပြီးသွားတာပေါ့နော်အဲ့ဒါတော့ first line ပေါ့ first egg လို့ခေါ်တာပေါ့ပထမအဦးဆုံးအသက်ကင်မဲ့ကိစ္စပေါ့နော်အဲခုနအစိတ်ရှိတဲ့တော်ဝါတွေကတော့ဒါကိုကိုတိုင်းသတိထားပြီးစောင့်ကြည့်စင်ကြင်မှာပဲအနည်းအဖြစ်အဝေးထွက်လုံနိုင်တဲ့အပေါက်တွေကိုကျွန်တော်တို့စင်ကြင်မှာပဲရအောင借口我打你都是的你的都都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 အဲဒီဒီပြန်ကြသွားတဲ့အချိန်မှာပြန်လဲထူထောင်ရေးဆိုရခက်ခဲလေးရှိမယ်။ဘယ်ခက်ခဲပဲမဆိုပေါ့နော်။ဟိုဒါလိုအပ်ချက်တွေနေပြီးဖြစ်တဲ့အတွက်အဲ့ဒီလိုအပ်ချက်တွေကတော့တော့တနေရာပေါ့လေ။ဟုတ်ဆက်သေးတဲ့ဘွင့်ပေါ့နော်။ထောက်ပံ့လေးဖြစ်ပါစေဆိုပြီးတော့ရည်ရွယ်ပြီးတော့တက်နိုင်တဲ့လောက်တော့ကျွန်တော်တို့ကောင်းဝင်ချက်မှာဒီပြင်းနဲ့ပတ်သက်ပြီးတော့ကောင်းဝင်ကူညီနေရလေးတွေရှိပါတယ်။အခုဒါအဲ့ဒီတစ်ခုပေါ့နော်။ဒါတော့စမ်းချောင်းဒီ Flix Bar ရှိမှာဒီလူငယ်တွေဘတ်စကတ်လုပ်တဲ့ပုံစံမျိုးပဲချင်းလေးတွေနဲ့ဖြောပြေးနေလမ်းသွားလမ်းသွားနဲ့မြို့နေပြည်သူတွေကနေပြီးတော့အဲ့လူဒါနာပြူရာလေးတွေနဲ့တူကြမယ်ဆိုရဲဟာလေးမှာတရတားပါဝင်ပေးပြတာပါဒီကတော့ခုလိုမျိုးရေးပေးဖြစ်ပြီဆိုရဲအချိန်ကျတော့ဘယ်လိုပြောမလဲတောင်းတနေရပါဝင်ရတဲ့စိတ်ကစဖြစ်လာတာပေါ့နော်အဲ့ဖြစ်လာတဲ့အချိန်မှာကျွန်တော်ကတော့ဟိုအရင်ရေပီးနေနဲ့မတူတာတော့ဒီဒီဒီအချိန်မှာတော့ကျွန်တော်ကအဲ့လိုမျိုးသချင်းတွေထွက်ဆိုပြီးတော့ရရတဲ့ပတ်စံကိုပြန်ထူတာမျိုးထက်ဆိုင်အဲကိုစုဆောင်ထားတဲ့နေရာနေပြီးတော့ပေါ့နော်လူဖို့အတွက်ဖေထားတဲ့ပတ်စံလေးတို့အရင်လူချင်းနေဆိုတဲ့စိတ်ကပြင်းပြတယ်ဟုတ်လဲဆိုတော့အားလုံးပင်ပန်းပြီးတော့ခက်ခဲနေတဲ့အချိန်တနည်းအားဖြင့်စာဝင်နေရတဲ့ရုံးကန်နေရတဲ့အချိန်မှာကျွန်တော်တို့ကဟိုချင်းဆိုပြီးပတ်စံတွေရှာထားပြီးတော့မှဒီချိန်ကျတော့လေကိုရှိတာကိုမလူပဲနဲ့ပြမသချင်းထက်ဆိုပြအောင်မယ်ပြီးတော့နားထောင်တဲ့လူတွေကလူဆိုရဲစိတ်မျိုးကြီးကကျွန်တော်စိတ်ထဲမှာ guilty ဖြစ်စေရပါတော့เนาะဟိုခံစားတာမကောင်းဘူးဟိုကိုကတော့သချင်းပဲဆိုနေတယ်အဲသူများတွေကကျတော့ဒီအချိန်မှာလဲငါဆိုပြတာကိုနားထောင်ပြီးပတ်စံတူအောင်ဆိုတော့မတရားသလိုပဲလို့ကျွန်တော်ခံစားတော့ကျွန်တော်ပထမအဆုံးပေါ်လာတဲ့ idea ကတော့သချင်းတွေမဆိုသေးဘူးပေါ့เนาะဆိုသေးပဲနဲ့ငါရှိတဲ့ပတ်စံလေးနဲ့အရင်လူလိုက်အောင်မယ်ဆိုပြီးတော့ကျွန်တော်အစစဉ်းစားတာစဉ်းစားတော့အဲ့တိုင်းလဲကျွန်တော်လုပ်ဖြစ်ခဲ့တယ်ခုလောလောဆယ်တော့နေရာ3နေရာလောက်တော့ကျွန်တော်ထူထားပြီးွားပြီဒါပေမဲ့ online နေဘာတွေမှာအဲ့လိုမျိုးပေါ့เนาะ certificate တွေဘာတွေတော့ကျွန်တော်အဲ့လိုမတင်ပြဘူးဒါပေမဲ့ကိုနိုင်တာပေါ့ဒါတော့အရေးကြီးတဲ့အချိန်ဆိုတော့အရေးကြီးတာကိုပဲ prioritize လုပ်လိုက်တာပေါ့လေဒုတိယ step အနေနဲ့ပေါ့ကိုလူမဲ့ budget တခုရထားတာကတနည်းအားဖြင့်ပေါ့မနိုင်တော့ဘူးဆိုတဲ့အချိန်ကျရင်တော့ကုတျောက်တဲ့အားနဲ့မရတော့အဲ့ကြလို့ရှိရင်တော့ကုတက်စွမ်းတဲ့အားလေးနဲ့အများလူတွေဟာပုံများတိအောင်လားဆိုတော့ကျွန်တော်ထပ်စဉ်းစားမိတယ်အဲ့ကြတော့ဒါပထမဆုံးဒုတိယမြောက်ခြေလမ်းကတော့ဒါပေါ့နော်အဲဒီမှာတော့ဒါ place မှာတန်ထူညီလေးတန်ထူကဒါဒီ sign နေမှာ emblem မှာဆိုနေတဲ့ညီလေးအဲ့ညီလေးကအရင်ကအတက်တရောရှိပြီးတော့သူကဦးစည်းဦးဆောင်ဇက်နဲ့မလိုက်ဘူးဦးစည်းဦးဆောင်လို့တော့အားလုံးကပါဝင်ပေးကြတဲ့အခါမှာကျွန်တော်တို့လည်းဟိုအုတ်ချက်တဲသမင်ပါလိုက်ရင်နည်းနည်းများပိုထိအောင်မလားဆိုတဲ့စိတ်လေးနဲ့ကျွန်တော်မောင်တို့ကြီးဒီနေ့ရောက်လာတာပေါ့နော်ပြီးတော့ဒီထက်ပိုပြီးတော့မှ big budget ကိုဘယ်လိုရမလဲလို့စဉ်းစားတဲ့အခါကျတော့အခုဒါဒီကာလမှာဆိုလို့ရှိရင် sign တွေအများကြီးရှိကြတယ်လေဟို sign ရင်ချင်းမှုတွေထုံးကားလာတယ် sign တွေအများကြီးမှာအဲပွဲတွေလုပ်ကြတယ်အဲနောက်ခါကျတော့ audience တွေကလည်း design မှန်မှန်အားပေးကြတယ်ဆိုတော့အဲ့လိုမျိုးတည်ပြီးတော့ဗောနော်ရေဘေးအတွက်လုပ်တဲ့ပွဲမျိုးများခတိုင်းတော်ကျွန်တော်အပျော်အတွက်တောင်မှပဲအများကြီးလာကြသေးတာပဲဆိုတော့ရေဘေးအတွက်တည်ပြီးလုပ်လိုက်လို့အစောရောလည်းလှူမယ်အဲနောက်ပါဆိုင်ရှင်ကလည်းလှူမယ်လာတဲ့စားသုံးသူကလည်းဒီအဝဓာထောင်နဲ့လှူမယ်ဆိုတော့3 flip ပေါင်းတဲ့ budget ကြတော့ big budget ဖြစ်သွားမယ်အဲကြတော့ကျွန်တော်ထူထောင်ရေးပုံများတိအောင်မယ်လို့ထင်တယ်ခံစားမိတယ်အဲ့အတွက်လည်းအခုစူးစမ်းနေရရင်ရှိပါတယ်ဟုတ်အဲကျွန်တော်တို့ကရေဘေးပါဆိုလို့ရှိရင်တော့နံပါတ်1ကတော့ဒီ1မြောက်1ရှော့ကိုသတိထားရမယ်နံပါတ်2ကတော့ဒီအစိတ်ရှိတဲ့တော်ဝါတွေကအဲကိုနားရောက်လာနိုင်တယ်ပေါ့နော်အဲ့အဲ့နှစ်ခုကတော့အဓိကပဲလို့ကျွန်တော်ထင်တယ်အဲ့ဒီနှစ်ခု1မြောက1ရှော့ဆိုလို့ရှိရင်တော့ဟိုအဓိကတော့ကျွန်တော်တို့ကနံပါတ်1ကတော့ဒီစားတဲ့ဒီဆုံးရှုံးသွားတာဟုတ်ဆိုရင်နဲ့စားတဲ့ဆုံးရှုံးသွားတာဖြစ်တဲ့တကြောင်အားလုံးရဲ့ကျွန်တော်အသိမှာအရင်နဲ့စားတဲ့ပြန်ဖြည့်ရမယ်ဆိုရင်အသိလောက်ရှိရင်ကိုကိုတော်အန်ရယ်ကင်းတယ်ပေါ့နော်ဟိုကူးတဲ့ဈေးတို့1 page ဈေးတို့ဆိုတော့နောက်မှဒါဆံဝင်ညွှန်ကြားမှာပထမအဦးဆုံးကပြည်သူတွေကွက်ကိုလိုက်လုံနိုင်တာကတော့
အဲခုနပြောသလိုတက်စားနဲ့ရှည်ပေါ့နော်ဒါကိုကျွန်တော်တို့ပြီးထားတဲ့ညွန်လေးတွေအတိုင်းပဲအဓိကဘလို့တောက်အောင်မလဲဘလောက်တောက်အောင်မလဲဆိုတာလေလွယ်လွယ်လေးပဲကိုဘလောက်ဝင်းသွားလဲပေါ့မူတည်ပြီးတော့ပြန်တောက်လိုက်ရင်ပြီးသွားတာပေါ့နော်အဲ့ဒါတော့ first line ပေါ့ first egg လို့ခေါ်တာပေါ့ပထမဆုံးအသက်ကြီးမဲ့ကိစ္စပေါ့နော်အဲခုနအစိတ်ရှိတရွာတွေကတော့ဒါကိုကိုတိုင်းသတိထားပြီးစောင့်ကြည့်စင်ကြင်မှာပဲအနည်းအဖြစ်အဝေးထွက်လုံနိုင်တဲ့အပေါက်တွေကိုကျွန်တော်တို့စင်ကြင်မှာပဲရအောင်ပေါ့အဓိကတော့ဟိုပြောမယ်တည်ငြိမ်နေတဲ့ဟာပြည့်ပြည့်စည်းသွားတော့ပေါ့နော်အဲ့ဒါကို stable ပြန်ဖြစ်ဖို့ဆိုတော့အဓိကလူတွေကစားဝတ်နေရေးဖြစ်တဲ့အတွက်စားဖို့တွေနေဖို့တွေဝတ်ဖို့တွေဒီကိစ္စတွေအတွက်ကိုတန်လဲထူထောင်ရေးမှာအဓိကဟိုအာရုံထားပြီးတော့ဘိုက်ပူကြရတာပေါ့နော်အဲ့လိုမျိုးတိန်တောင်တိန်တောင်တိန်နေဖြစ်တာမှမဟုတ်တာတော့အိမ်တော်စုအများကြီးဆိုတော့အဲ့လိုစီမံခန့်ခွဲမှုတော့ရေးကြည့်ပါအရှိမာတော့ကျွန်တော်တို့ခဏအစံအားဖြည့်ကမထွက်ဖြစ်သေးဘူးဒါပေမဲ့ကိုနိုင်တဲ့လောက်ခဏပြောပြိုက်တာဟိုဟိုဒီဒီလေးကျွန်တော်တို့နိုင်တဲ့လောက်လေးလူထားတယ်ပြီးတော့အခုတော့ဒါ the first time ပေါ့အဲ့တော့19ရက်နေ့ထပ်လာမယ်ပြီးတော့ဟုတ်တခါလေးကြရဲ့အခုလူနေထဲမှာသိတယ်ပေါ့နော်လိုလိုအပ်တာလေးတွေကဟိုအမောင်ကဟိုတနက်စာလောက်ကျွေးလိုက်ကုန်သွားတာကျွန်တော်တော့ဒါပေမဲ့တကယ်တကယ်လူဆိုတာမနေ့နေ့လည်းညကလည်းစားနေရသေးတယ်ဒါတော့ဟိုစားဖို့အတွက်ပေါ့နော်ပြီးတော့အမိုးကာအတွက်ပြီးတော့ဟိုကျမ်းမာရေးဆိုတော့အဆင့်က3ဆင့်လောက်ရှိတာပေါ့နော်အဲ့တော့မနေ့ပြီးတော့မလောက်ဘူးအဲနောက်ပြီးတော့ထူးထူးခြားအခုဒီနေ့ဆိုလို့ရှိရင်နန်းပန်ပါပေါ့နော်နန်းပန်အတွက်ကိုဒီအဲထွင်းတော့900ဆိုတော့အဲညီလေးတယောက်ကဥဆောင်ပြီးလုပ်တော့ကျွန်တော်လည်းလိုက်ကောက်ပေးတာပေါ့လူဝေးလေးကိုကိုရိုင်းလက်ထက်ပြောအဓိကအောင်မန်းမှာလိုနေတာပါလဲဆိုဖက်နဲ့တဲ့အဲ့ဒါအဲ့လိုမျိုးဆိုတော့တိတ်မကြားမိလို့ကျွန်တော်စားကြပဲလို့ရတယ်သူကဖက်နဲ့လိုနေရတယ်အဲ့လိုဟိုရှောက်လူတွေလည်းခြေပလာရင်းနဲ့ရှောက်နေရတာပေါ့နော်အဲ့ဒါအခုဖက်နဲ့လူဖို့စီစဉ်ထားတာရှင်ဒါလေးကတော့လူနေနဲ့အတိလာတဲ့တွေ့ကြုံလေးပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကျွန်တော်ခုနကစပြောခဲ့ရပါ management ပေါ့နော်ဒါပေမဲ့စီမံခန့်ခွဲရေးကတော့ရေးကြည့်ဆုံးပဲဒါကလည်းဦးစီးဦးဆောင်ပြီးကိုယ့်ရဲ့ကျွမ်းကျင်တဲ့လူတွေလည်းရှိပါတယ်ဟိုအဲ့လိုမျိုးအကောင်းဆုံးဖြေရမယ်လို့တော့ကျွန်တော်ထင်တာပဲလေဟိုခြေကကျတော့အထက်ကနေအောက်ကိုဆင်းလာတာဆိုတော့ဟိုအထက်မှာပြန်လဲတူတော်လုံးနေတဲ့အချိန်မှာအောက်မှာကျတော့ flat ပေါ့ဒီရေဘေးကိုပြန်ကြုံနေရဆိုတော့ဘက်တွေကတော့ဟိုဘက်တွေဘက်တော့ဖြစ်နေမှာပဲပေါ့နော်အဲ့တော့ဒီကားလေးကိုအဲကျွန်တော်အဲ့လိုစီမံခန့်ခွဲမှုကောင်းကောင်းလေးနဲ့ကျွန်တော်ပြန်ရင်တော့အဆင်ပြေသွားပါမယ်ဟုတ်အင်ညာရှင်တွေကပူနာလေးဟုတ်ဟုတ်ဟိုလုံးနေတဲ့သူတွေကပူနာလေးပါလေဒါကျွန်တော်ကတော့ကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဘယ်လို support ပေးရမလဲဆိုတာလေးပဲစူးစမ်းပြီးတော့လုပ်ပါမယ်ဟုတ်အဲ့တော့မီဒီယာလည်းအဲ့လိုမျိုးကြီးပေါ့နော်ဟာဒီချိန်ကြီးကျမှထွက်လာပြီးတော့မီဒီယာတွေဖြေနေရမျိုးလေကျွန်တော်မဖြစ်ချင်ဘူးဒါပေမဲ့လည်းအနည်းဆုံးကိုပြောပြလိုက်တဲ့စကားလေးနဲ့ပေါ့နော်အဲ round နေရာလေးကများအဲ့လိုဖြစ်စေတယ်မလားပေါ့ဒါမျိုးလေးနဲ့ကျွန်တော်ပြောမိတာပါဟုတ်အားပေးစကားဆိုမှန်တကယ်တော့ကိုကိုရိုင်းလည်းဟိုအားလုံးပြီးပြည့်စုံတဲ့လူတော့မဟုတ်ဘူးပေါ့ဒါပေမဲ့ကိုကိုရိုင်းအားငယ်တဲ့အခါမှာဘယ်လိုကြော်ဖြတ်လဲဆိုတဲ့ဟာလေးကိုပဲဟိုပြောပြချင်တာပေါ့နော်ဟိုလူတွေကိုအားပေးရလောက်တဲ့အနေထားလဲကျွန်တော်တို့မရှိသေးပါဘူးဒါပေမဲ့ဟိုကျွန်တော်ကတော့အများအဲ့လိုသုံးသက်တာကိုသုံးသက်တာပေါ့နော်ဟိုအရာတစ်ခုခုပေါ့ပြင်ပန်းလာပြီးဟေ့ဆိုငါတယောက်တည်းမဟုတ်ဘူးဆိုရဲစိတ်ကိုစပြီးတော့ရုပ်ကြည့်လိုက်တယ်ဟိုအများဆုံးအပြင်ကျွန်တော်က deep breaks ပေါ့စိတ်တက်ကြပြီဆိုလို့ရှိရင်ငါမှမဘာလို့ဖြစ်ရတာလဲငါတယောက်တည်းလားဆိုရဲစိတ်တွေကကိုပို့ပြီးတင်ငယ်အားငယ်စေတယ်လीဆိုတော့ငါတယောက်တည်းမဟုတ်ဘူးအဲဒီလိုမျိုးပဲငါလိုမျိုးပဲအဲခံစားနေရတဲ့လူတွေရှိတယ်သူတို့နဲ့ငါတို့နဲ့အတူတူပဲမချားနာဘူးဆိုရဲနံပါတ်1ပေါ့နော်အဲ့လိုမျိုးခြားနာခြင်းမရှိဘူးဆိုတော့စိတ်ကလေးတစ်ခုအရင်တိဆောက်ပါမယ်ကျွန်တော်တို့ယင်ထဲမှာအဲ့ကြတော့မှကိုပြန်အားကိုရဲလာမယ်ပြန်အားကိုတက်လာမယ်ပေါ့နော်တကယ်တကယ်ပြန်မ physical မှာတော့ဆုံးဖြတ်နေတာမျိုးတွေကတော့အများကြီးပဲဒါ backup ပေးပဲမဆိုအဲ့လိုမျိုးဆုံးဖြတ်ကြရတယ်ငါတယောက်တည်းမဟုတ်ဘူးဆိုတဲ့စိတ်ကတော့အဲတစ်ခုခုရက်ကိုပြန်မတက်ရက်ဖို့အားရှိစေမယ်လို့ကျွန်တော်ထင်တာပဲလीနံပါတ်2ကတော့ဘာသာရေးအသည့်ပေါ့နော်မြတ်စွာဘုရားရဲ့တရားထဲမှာအိဋ္ဌဆာဆိုတာပေါ့အမြဲမရှိဘူးဆိုတာကျွန်တော်လှိုင်းနေပြီပဲအရာမှဒီတိုင်းဒီညမှာပဲဒီတိုင်းနေမှာမဟုတ်ဘူးကွာဟိုဆိုပြီးရင်ကောင်းပြီးရင်ဆိုးမယ်ဆိုတော့ principle ကိုရုံရုံချီချီနဲ့ကျွန်တော်လက်ခံရမယ်အများတိုင်းဆိုးနေမှာမဟုတ်ဘူးဆိုတော့အားမျိုးပေါ့လေအဲ့ဒါလေးပြောချင်ပါဟုတ်ဟုတ်ကျွန်တော်တို့ဆိုဒါအိမ်မှာဥမာကိုယ့်ရဲ့ပစ္စည်းလေးတစ်ခုကျိုးသွားတာမျိုးပဲဖြစ်ဖြစ်ဆိုရင်တော့မှဒါဘယ်လောက်ဝန်းနေမှုအဲ့လိုမျိုးတစ်ခုဆုံးရှုံးသွားတဲ့ခံစားချက်မျိုးကပြောမပြတတ်အောင်တော့ဆိုအများကြီးဥမာသူတို့ချွေးနေစားရတယ်အဲ့လိုအိမ်နေရောအကုန်လုံးပါသွားတဲ့ခံစားချက်ကတော့ပြောမပြတတ်အောင်ဟိုကိုချင်းစားတယ်ဘယ်လိုဘယ်လိုအဲ့လိုမျိုးဖြစ်တယ်ဆိုတော့အဲအမြန်ဆုံးလဲအဲအခုညီများစားနေဖက်ကြော်နေပါစီပေါ့ပြီးတော့ခဏပြောလို့ပဲအနေအဆရှိရပါတော့ဆိုတော့ဒါအမြန်အစိုးရလာမှာမဟုတ်ဘူးဒါကောင်းတဲ့အရာလေးလည်းထပ်ပြီးတော့ဖြစ်လာမှာပါအဲ့လိုမျိုးကြည့်ပြီးတော့ပဲရှေ့ဆက်သွားပါဟုတ်